ဟုတ်ပါတယ်ရှင်ဒီနေ့မှာတော့ဒီရီယယ်တီဗီအမေရဲ့အင်ဂျီနဲ့အရင်တော့အမေအင်ဂျီအဟောင်းနေနဲ့ပေါ့နော်သူအပြုံးမဝတ်တဲ့အင်ဂျီနဲ့စတိုင်လေးလုပ်ချင်ပါတယ်ပထမဆုံးအနေနဲ့ဒီဝတ်ဆောင်လေးကကြတော့ဒီအင်ဂျီတော်တော်များများအမေတို့ခေတ်တုန်းကကွာစာအင်ဂျီရရန်ဝတ်ကြတယ်စာရုံမျိုးစုံဒီဇိုင်းနဲ့ချုပ်ပြီးဝတ်ကြတယ်ဆိုတော့ဒီအင်ဂျီအစိမ်းလေးကကြတော့တော်ရိုးရိုးလူက
ได้ဆိုလို့ခုနတည်းပြောသူလို့ပေါ့เนาะဆိုရဲ့အချိန်မှာဒီစာပေါက်အပြာလေးကိုဒီရကြတော့အောက်က nude bra လေးနဲ့ဘာမှမခံမဲနဲ့ဝတ်ထားပါတယ်ဇပင်လေးကိုလည်းသူတို့ခေတုံးကလိုမျိုးအဲ့လို ponytail low ponytail လေးစီထားရပေါ့เนาะပတ်စံကလည်းမေးအိပ်ပါပဲနောက်ပြီးတော့ဒီဗီဒီယိုတစ်ခုလုံးမှာတီဗီကိုင်းနေတဲ့ပတ်စံအိတ်တွေအမေပတ်စံအိတ်တွေအမေကလုံးဝပတ်စံ crazy ဆိုတော့တီဗီအတွက်ကံကောင်းတာပေါ့เนาะโอเคဒီဝိဆောင်ကတော့ဒီဒီ style လို့တမရရဲ့မှာအကြိုက်ဆုံးပဲဒီကိုကိုကို it's okay to be not okay ရကိုမုံရောင်းလို့လောက်တော့ထင်သွားဘာဖြစ်လို့လဲဆိုတော့ဒီအင်ကြီးမှာဒီအင်ကြီးကသူကအစကတော့ဖဲစားလို့ဟာမျိုးလေးကိုသူကပခုံးနဲ့လက်တွေမှာသူက dribbling လုပ်ထားတဲ့လိုမျိုးအတီဟွာတွေအများကြီးပါတယ်အတွန့်နေအများကြီးပါတယ်ပြီးတော့ဒီရီကဒီအင်ကြီးကိုအတီက accessorize ဖြစ်အောင်လို့ဒီရွှေရောင်ကြိုးလေးနဲ့ cookie စားတဲ့လိုမျိုးလေး accessorize လုပ်ထားတယ်ပေါ့နော်အဲ့ဒါလေးကိုဘောင်မီဖြူယူယူလေးနဲ့ပတ်စံအိတ်ကိုကြတော့ cookie စားနေရဲ့ဒီဂျိုင်းအောင်လောက်ရှိရဲ့ပတ်စံအသေးလေးနဲ့တွဲပြီးဝတ်ထားပါတယ်နောက်တစ်စုံကတော့အပြာလေးဒီအပြာလေးကတော့ရိုးရိုးအမေတို့အသားချီသားပဲကွာအဲ့ဒါမျိုးကိုဟိုကော်လန်လေးနဲ့ဒီပုံစံအများကြီးတီရီမြင်မှုပါတယ်အမေတို့ဝတ်ကြတာပေါ့နော်ဒါလေးကိုတီရီကဝတ်ထားပါတယ်ဒီအင်ကြီးမှာအဓိကတီရီကြိုက်တာ11ကော်လန်သွားပုံနဲ့ဒီကျဲသီးလေးတွေကသူကဟိုခရုကွန်ကျဲသီးလေးလို့ကမာကျဲသီးလေးလို့အဲ့ဒါမျိုးလေးဒီဇိုင်းလေးကိုကြိုက်ပါတယ်ပတ်စံကတော့အပြာအမေတို့ခက်ကကိုင်းတယ်လို့ထိတ်ကဖွင့်တဲ့ဟာလေးနဲ့ပေါ့နော်အဲ့ဒါလေးနဲ့စတိုင်လေးပြန်လုပ်ထားပါတယ်ဘောင်းမီဖြူလေးနဲ့လည်းတွဲပို့လို့ရတယ်ဒီကပေါ့ပေါ့ပါလည်းရှိရဲ့ဒါ shopping ထွက်တာပဲဖြစ်ဖြစ်အဆင်ပြေရေပေါ့နော်တကယ်ချင်းနဲ့နောက်တစ်စုံကကြတော့အဖြူဒီအင်ကြီးတွေကကြောင်ရှိုးရဘတ်ပါတယ်ပြီးတော့သူတို့ခေတ်ကဒီရှိုးရဘတ်ပါတဲ့အင်ကြီးတွေအများကြီးဝတ်ကြရဲပြီးလို့ရှိရင်လက်ဖောင်းပေါ့နော်ပြီးရင်ဒီကော်လာနေကအရန်ဆန်းတယ်ပြီးတော့ဒီကျဲသီးကကြောင်တော့ကုတ်ကျဲသီးလိုဒီဇိုင်းလိုမျိုးလေးဒီဇိုင်းလေးပြန်တက်ထားပါတယ်အဲ့ဒါကိုတီရီယာပလဲဆွဲချိုအက်ဆက်ဆရီလေးဝတ်လိုက်ပြီးတော့အောက်ကစကတ်ကိုကြောင်တော့တီရီယာဒါဟိုသုံးမေးပုံစံစကတ်ကလေးနဲ့ရိုးရိုးလေးပဲဝတ်ထားတယ်ပတ်စံကြီးကိုလည်းအပြာရိုးရိုးလေးပဲကင်ထားတယ်ဒီပတ်စံကြီးကလေသူကဘယ်လိုပြောပြရမလဲမသိဘူးဒီပစံကြီးကလေဒီအမေးစီကနေအရန်ကြိုက်တာခဏခဏတောင်းပြီးတော့ငငယ်လေးကလည်းအရန်ကြိုက်တော့ကွာလို့ကင်ပစ်တယ်ပေါ့နော်သူကဟိုအဲဘလို့သားလေးလို့အသားတော့မဟုတ်ဘူးလို့ပြောပြရမလဲမသိအဲ့လိုတစ်ခုနဲ့တစ်ခုဆက်ထားတဲ့ဟာမျိုးလေးတိလာကိုတိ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 လေးကိုဆက်ထားတဲ့ဟာမျိုးလေးကျိုးလေးလည်းပါတယ်နှစ်မျိုးလည်းလူလည်းဆိုသူဒီအရန်သဘောကြပါတယ်အဲတဲဒါဆိုလို့ရှိရင်နောက်တစ်ထည့်ကဘာလုပ်ရင်ကောင်းမလဲအဲ့ဆိုလို့ရှိရင်တော့ဒီလိမ္မော်ရောင်လေးကိုလုပ်ကြည့်လိုက်မယ်လိမ္မော်ရောင်နဲ့အဝါရောင်ဆက်ထားပါဘောနော်သူရဲ့အင်ကြီးဘတ်တန်ဆက်ထားပုံလေးကအရန်လားအင်ကြီးမှာအဓိကဒီလိပြောချင်တာကကြာဒီလိအတွက်ကျဲသီးတွေပါတယ်ကွာအပေါ်အောက်ကောစကတ်မှာအောင်ဆိုဒီလိအဲ့ဒါကျဲသီးကိုလိုင်းနဲ့ဖြည့်အောင်လို့အာလုပ်လိုက်တယ်ဘောနော်အမြင်လေးဆန်းသွားတယ်နောက်တစ်ခါကျတော့ချုပ်ကအာသူတို့အမေရိကန်ကတော့ချုပ်ကဆက်မရှိဘူးဆိုပေမဲ့ဒီလိဒီဘက် 90 ဘက်မှာချုပ်ကအရန်ခေစားအလုံးနဲ့တည်မှာပါဒီလိအဒီအင်ကြီးလေးကော်လန်ပုံစံလေးနဲ့ဒီချုပ်ကလေးနဲ့လိုက်တယ်ထင်တယ်ဘောနော်ဒီလိအမြင်လေးတစ်မျိုးဆန်းသွားတယ်ထင်တော့ဒါလေးကိုဒါထည့်ထားပါဘောနောက်တစ်ခုကကျပတ်စံအိတ်ကလေးကကျတော့ဒါတီဗီမေရဲ့အိတ်ပါပဲဒါအမေကလုံးဝအိတ် crazy လုံးဝလုံးဝသူ့မှာအိတ်ပေါင်းစပိန်နဲ့မှ6000လောက်ရှိအဲ့ဒီအိတ်တွေကဒါတစ်လုံးပေါ့နော်ဒီပုံစံလေးကလည်းအခုချိန်မှာပြန်ပြီးတော့ခေတ်ကဲဒါဆိုလို့ရှိရင်နောက်တစ်စုံမှာပါယူရင်ကောင်းမလဲဆိုတော့ဒီအသိန်းလေးကိုယူလိုက်တယ်ဒါလေးကတော့မှန်တမ်းပြောရင်အမေတို့ကအောက်ကသူတို့ဟိုဘောင်းမီ stocking လို့ဟာမျိုးနဲ့ဝတ်တာအဲ့ဒါတည်းတီဗီကတော့ခေါင်းဝင်နေနဲ့ဝတ်လိုက်တယ်အယောင်လေးရတယ်လှရဲပြီးတော့ဒီပဆိုင်ရဲ့အနီလေးနဲ့တွဲကန်လိုက်တာမှဒီ look လေးကအရန်လှသွားတယ်လို့ထင်တယ်ဒီပြပဆိုင်ကလည်းပုံစံဆန်းတော့မလီအမေတို့ခေတ်ကရန်နေဆန်းပြရဲ့ခိုင်းကြတော့ဆိုတော့ဒီ look လေးကတော့ဇပင်လေးကိုဆီးလိုက်ပြီးတော့လောကဒါကတော့80 kit လို့သဘောလေးဖြစ်သွားပါတော့ဆက်လို့ရှိရင်သူတို့ခေတ်ကဒါပန်းပွင့်တွေကိုတော်တော်ဝတ်တယ်လို့ပြောလို့ရတယ်နော်ပန်းပွင့်အင်ကြီးတွေကိုလေဒါကတော့အမေရဲ့ဆွဲတာဒီဆွဲတာကိုကြတော့ဒီပြကဘယ်လိုလဲစတိုင်လုပ်လိုက်လဲဆိုတော့ဘောင်းမီအပြည့်လေးနဲ့မမ်ဂျင်းလေးနဲ့အပေါ်ကနေပြီးတော့ဒါဆွဲချိုးလေးအပေါ်ကနေပြီးတော့ဒါဆွဲချိုးဆက်ဆန်းလေးတစ်ခုနဲ့ဆွဲလိုက်တယ်ပေါ့နော်ဒါလေးကတော့ဒါတီရီတို့နားရောက်ထွက်တာပဲဖြစ်ဖြစ်တကယ်ချင်းနဲ့မုတ်သွားစားရဘယ်လိုပဲဖြစ်ဖြစ်ပါလှနေတဲ့ပုံစံမျိုးလေးဒီဆွဲတာအမေတို့ခက်ကဆွဲတာတွေကအရန်သုံးဝင်ပါတယ်အခုချိန်မှာအဲ့လိုလေးပြန်ဝင်နေကြအောင်ဆိုတော့လေပုံစံလေးတွေကကဲဒီနေ့ကတော့ဒီလောက်ပါပဲအားလုံးပဲကြည့်ရှုပေးတဲ့ကျေးဇူးများကြီးတင်ပါတယ်ရှင် YouTube ကိုလည်း Subscribe လုပ်ပြီးမမေ့နိုင်အောင်နော် Bye